အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသင်္ကချန်နယ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းသင်္ကချန်နယ်ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ဆရာကြီးကျော်စင်ရင်ရဲ့ကိုနေသားလေးများဒရက်ဆာတဲတော်ပင်ဟောစင်ကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာ22ရက်2လ2023ခုနှစ်ထိဒရက်ဆာဟောစင်ကြီးကိုတင်ဆက်ပေးမှာဖြစ်လို့ကျွန်တော်တို့ရဲ့မင်းသင်္ကချန်နယ်လေးကိုဆက်ခွင့်မနေရသေးဘူးဆိုရင်ဆက်ခွင့်နေပြီးအားပေးသွားကြပါခင်ဗျာကျေးဇူးပြုပြီးလိုက်ရန်ရှယ်ယာလေးလည်းလုပ်ပေးသွားကြပါခင်ဗျာအကဲကိုဆက်လက်ပြီးတော့ဆရာကြီးကျော်စင်ဟင်းရဲ့တပတ်စာတဲတော်ပင်ဟောစင်ကြီးကိုဆက်လက်ကြည့်ရှုနားဆင်ပေးသွားကြပါအောင်ခင်ဗျာကျေးဇူးများကြီးတင်ပါတယ်ကဲကျွန်တော်မိတ်ဆွေများအားလုံးမင်္ဂလာပါကျွန်တော်ကျော်စင်ဖန်ရဲ့တပတ်စာပေးတင်စတင်တော့မှာဖြစ်ပါတယ်တနင်္လာသားသမီးတွေရဲ့ရင်ထဲမှာဘဝနောင်ရေးအတွက်ကြာကြာနာနာဘဝမှာရက်တည်ဖို့ပင်ပင်မမှန်ဘဝမှာအင်းလိုက်အားလိုက်လှုပ်ဖို့ပိစတွေကိုအခုရင်ထဲမှာစဉ်းစားတွေးတော်မျှော်လင့်စင်စားတွေးတော့နေတာမျိုးတွေဖြစ်တတ်ပါတယ်မျိုးလင်းတောင်းတရည်မှန်းချက်ကဘာတွေရှိလဲဆိုလို့ရှိရင်တင်းငွေသားသမီးတွေမနိုင်ဝင်ထမ်းရမယ့်ကိစ္စတွေမကျွမ်းကျင်တဲ့အလုပ်တွေလုပ်ရမယ့်ကိစ္စတွေကိုဒါကိုယ့်ရဲ့ရင်ထဲမှာမဖြစ်ချင်ဘူးမကြုံကျင်ဘူးအဲ့တော့ကြကြနာနာပြီးပြီးပြင်းဘဝမှာကောင်းကောင်းမွန်မွန်ရက်တည်ဖို့အတွက်ကိုပဲဒါကိုယ့်ရဲ့ရင်ထဲမှာမျိုးလင်းတောင်းတာနေပါတယ်နောက်ပြီးတော့စာချုပ်စာတန်းစာရွက်စာတန်းနဲ့ပတ်သက်တဲ့ကိစ္စမြေကိစ္စစသည်အားဖြင့်ပညာရေးကိစ္စအဲ့လိုဟာမျိုးနဲ့ပတ်သက်ပြီးတနင်္ဂနွေသားသမီးတွေရဲ့မျောလင်းချက်ရည်မှန်းချက်ကတော့ဒီတခါအဆုံရှုံစိတ်ညစ်စရာတွေဆုံရှုံရမှာတွေအဲ့ဒါတွေမဖြစ်အောင်မကြုံအောင်မတွေ့အောင်ငါဘယ်လိုလုပ်ရင်ကောင်းမလဲဆိုပြီးတော့ဒါကိုယ့်ရဲ့ရင်ထဲမှာမျောလင်းတောင်းတနေပါလေမမျောလင်းဘဲနဲ့တနင်္ဂနွေသားသမီးတွေဘယ်လိုမှမကြုံမလဲဆိုလို့ရှင်တော့ငယ်စဉ်တောင်ကြီးခလေးဘွားကတန်ရောစဉ်ဖြစ်ရတဲ့လူမျိုးတွေရဲ့ကိုညီမဆမှုအဆက်ဆက်အရာရာအဲ့တော့မိမိကိုအကြံကောင်းသောအကြံဉာဏ်ပေးမှုတွေနဲ့ကြုံရတာမျိုးဖြစ်ရတာမျိုးတွေကြုံတွေ့ရတတ်ပါလေစိတ်ညစ်စရာအနေနဲ့ကတော့တနင်္ဂနွေသားသမီးတွေသွားရည်လာရည်တွေနဲ့ပတ်သက်ပြီးအဲ့တော့စိတ်ညစ်စရာကြုံတဲ့စီးစရာရင်ထားတဲ့ပတ်သက်ပြီးအကြောင်းပြုပြီးတော့စိတ်ညစ်ရတာကြုံရတာမျိုးတဦးနဲ့တူဒေါသတန်ရန်လိုတန်အဲ့လိုဟာမျိုးတွေနဲ့ပြောဆိုဆက်ဆံခံရတဲ့အတွက်ကြောင့်လဲစိတ်တော့ခါရောက်ရတာစိတ်ညစ်စရာတွေဖြစ်တတ်ပါတယ်ငယ်စဉ်တောင်ကြီးခလေးဘွားကတန်ရောစဉ်ဖြစ်ရတဲ့သူမျိုးတွေကမကြခင်မှာမိမိကိုအကူညီကောင်းတွေအကြံဉာဏ်ကောင်းတွေပေးတာမျိုးကြုံတွေ့ရပါလိမ့်မယ်ငယ်ငယ်တဲ့တနင်္ဂနွေသားသမီးတို့ရဲ့ကန်စတာမှာဒေါသထွက်စရာတွေပဲကြုံတွေ့ရတတ်တယ်အဲ့တော့မိမိကိုဒေါနဲ့မောနဲ့ရန်တွေ့တဲ့ပုံစံမျိုးတွေလည်းဒီကာလအတွင်းမှာထွေကြုံရတတ်ပါလေကိုကမိသူတူတယောက်ကိုမျှပြက်တနာမရှာခြင်းပဲလေလူတွေအားလုံးကကိုကိုပြက်တနာရှာတာမျိုးအဲ့လိုဟာမျိုးတွေကြုံတွေ့ခံစားနေရတတ်ပါလေအိမ်အောင်ရှင်တင်းတွေသားသမီးတို့ရဲ့ကန်စာတာမှာဆိုလို့ရှင်တော့ကိုရဲ့အိမ်အောင်ဘက်ဝင်ငွေနဲ့ပတ်သက်ပြီးစိတ်ချမ်းသာရပေမဲ့ဘဝနောင်ရေးအတွက်နေဖို့ထိုင်ဖို့ကိုအကြောင်းပြုပြီးတော့ဒီချိန်မှာအဆင်မပြေမှုတွေကြုံတွေ့ရတတ်တယ်သူ့ရဲ့အလုပ်လုပ်ငန်းကံကံသူ့ဘဝကိုပဲဦးစားပေးပြီးကျန်တဲ့မိသားစုတွေကျန်တဲ့သားသမီးဇနီးမယားစသည်အားဖြင့်အဲ့လိုဟာမျိုးတွေကိုလက်လူရှုမှုကြောင့်အဆင်မပြေမှုတွေကြုံတွေ့ရတတ်ပါတယ်ဒီဝသနာပါလို့ထီထိုးခြင်းနဲ့တနည်းတွေသားသမီးတွေကတော့ရေတွေရဲ့အနီနာချောင်းကံပေးရေစိမ့်အဲ့လိုနေရာမျိုးတွေမှာရှာကြည့်ပါအဲ့လိုနေရာမျိုးကိုသွားတဲ့လမ်းနေရာတွေမှာကိုယ့်ကိုအကျိုးပေးသောကဏ္ဍတစ်ခုတစ်စုံတစ်ရာတွေ့ရပါပါလိမ့်မယ်တဲ့ဗျာညံတာတွေပြည်ပြပြီးကောင်းကျိုးချမ်းသာရရှိဖို့တင်းငွေသားသမီးတွေကတော့ကိုယ့်အိမ်မှာရှိသောရေအိုးတွေရေကန်တွေစသည်အားဖြင့်အဲ့လိုဟာမျိုးတွေကိုလှည့်ခြင်းစေကြောခြင်းအဲ့လိုလှုပ်လိုက်ခြင်းအားဖြင့်ကိုယ့်ရဲ့ညံခက်တွေအားလုံးပြည်ပြပြီးဒီကာလအတွင်းမှာထူးထူးခြားခြားလက်လာပါပွင့်လန်းသွားပါလိမ့်မယ်တဲ့ဗျာအခုဆက်လက်ပြီးတော့တင်းလာသားသမီးတို့အတွက်တပတ်တာကကြပါတနင်္လာသားသမီးတွေရဲ့ယင်ထဲမှာခေါင်းပူခေါင်းရှုပ်စိတ်ညစ်စရာတွေကြံစည်သမျှလွဲချော်တဲ့ကိစ္စတွေကိုငါဘယ်လိုလုပ်ရင်ကောင်းမလဲဆိုပြီးတော့အခုစဉ်းစားတွေးတောနေတာမျိုးဖြစ်တတ်တယ်။မျောလင်းတောင်းတရည်မှန်းချက်ကတော့ပတ်စံနဲ့အများကြီးလက်ဝဲပိုင်ပိုင်ရရှိဖို့အောင်မြင်မှုကြီးကြီးမားမားရရှိဖို့ကိုပဲဒါကိုယ့်ရဲ့ယင်ထဲမှာမျောလင်းတောင်းတနေပါလေ။အဲ့တော့ဝင်ငွေကောင်းနေတဲ့ဘဝမှာအသက်မွေးဝမ်းကြောင်းပြုမှုကိုလည်းဒါယင်ထဲမှာအားခဲမျောလင်းနေတာမျိုးဖြစ်တတ်ပါတယ်။မျောလင်းမဲ့ဘယ်လိုမှမကြုံမလဲဆိုလို့ရှင်တော့လုပ်ငန်းတစ်ခုကိုတပြိုင်တည်းလှုပ်ဖို့အခွင့်အရေးပေါ်လာတာလုပ်ငန်းတစ်ခုဝင်ဝင်တစ်ခုကနေပြီးတော့ဘဝမှာတိုးတက်ပြောင်းလဲမှုကြုံတွေ့ရတာလူကတော့စိတ်ပင်ပန်းလူပင်ပန်းကြုံတွေ့ရတတ်တယ်မေတ္တာရည်ရည်တွေနဲ့ပတ်သက်လို့ရှင်တော့အထီးကျန်မှုတွေကြုံရသလိုအဲ့တော့ခက်ခဲကြက်တက်မှုတွေစိတ်ညစ်မှုတွေအဲ့လိုဟာမျိုးတွေကြုံတွေ့ရတတ်တယ်အခြေရေးတွေမှာကန့်ခေပြီးတော့ငွေကြေးလုပ်ငန်းကိန်းကနေပတ်သက်ပြီးမမျှော်လင့်ပဲအောင်မြင်မှုကြီးကြီးမားမားရရှိတာမျိုးကြုံတွေ့ရပါလိမ့်မယ်တဲ့ဗျာစင်ကြီးစရာအနေနဲ့ကတော့အကုန်လုံးကိုစွန့်ခွာကြောက်ခိုင်းခဲ့ရပေမဲ့ကိုယ့်ရဲ့ရင်ထဲမှာတဦးတယောက်ကမှမမေ့ပါဘူးဆိုတော့အတွေးတွေကြောင့်ကိုယ်မှာစိတ်ညစ်ရတာမျိုးတွေဖြစ်ပေါ်တတ်ပါတယ်
နေရွယ်တဲ့တင်းလာသားသမီးတို့ရဲ့ကန်ဆာတာမှာဆိုလို့ရှိရင်တော့အိမ်နီးနားချင်းကိုအကြောင်းပြုပြီးဘေးပတ်ဝန်းကျင်ကိုအကြောင်းပြုပြီးတော့စိတ်တော့ခါရောက်เสียစိတ်ညစ်เสียရတယ်ဖြစ်တတ်ပါတယ်ကိုအကြောင်းကိုကာကနာနာချက်ချနာနာမတီးဘဲနဲ့သဘုတ်လေလွင့်အပြောခံရတာအထင်ခံရတဲ့အတွက်ကြောင့်လေဒီကာလအတွင်းမှာစိတ်ညစ်ရတာမျိုးဖြစ်တတ်တယ်အဲ့တော့ကိုရဲ့ဘဝကတော့ဘသူတွေဘလို့ပဲပြောပြောအဲ့တော့မတ်ပေတာကတော့ပန်းပန်လေးပါပဲဆိုတော့ဂိမ်းမျိုးတွေပါပဲเนาะအိမ်လောင်ရှင်တင်းလာသားသမီးတို့ရဲ့ကန်ဆာတာမှာဆိုလို့ရှင်တော့မိသားစုတွေကောင်းသောပြောင်းလဲခြင်းတိုးတက်ခြင်းတွေကြုံတွေ့ရတဲ့အပြင်ตายာချမ်းမြေဝဲပျော်ရွှင်စရာကောင်းသောမိသားစုအဖြစ်ကိုကောင်းသောပြောင်းလဲခြင်းတွေဒီကာလအတွင်းမှာကြုံတွေ့ရတတ်ပါတယ်ဓိဝသနာပါလို့ထီထိုးခြင်းနဲ့တင်းလာသားသမီးတွေကတော့တစ်ပေကြီးကြီးတွေရဲ့အနီးနားမှာရှာကြည့်ပါအဲ့ဒီနေရာမှာမိတ်ဆွေအတွက်အကျိုးပေးအောင်မြင်စေသောကဏ္ဍတစုံတရားတွေ့ရပါလိမ့်မယ်။ညံတာတွေပြပြပြီးကောင်းကျိုးချမ်းသာရရှိဖို့ရည်ရွယ်အနေနဲ့ကတော့ချီနောင်ထားသောခွေးတစ်ကောင်ကိုအစာကျွေးခြင်းအားဖြင့်ကျိုးချီထားသောခွေးတစ်ကောင်ကိုအစာကျွေးခြင်းအားဖြင့်ကလေးတစ်ဦးတစ်ယောက်ကချုပ်ကင်ထားသောဖမ်းထားသောလူတစ်ဦးတစ်ယောက်ကကင်ထားသောခွေးကိုအစာကျွေးခြင်းအားဖြင့်ကိုယ့်ရဲ့ညံခက်တွေအားလုံးပြပြပြီးထူးထူးခြားခြားလက်လာပါနဲ့ပတ်သက်ပြီးသူ့မတူအောင်ပွင့်လန်းတိုးတက်အောင်မြင်မှုရရှိပါလိမ့်မယ်ဗျာ။ဘုဆက်လက်ပြီးတော့အင်္ဂါသားသမီးတွေအတွက်တပတ်စာအင်္ဂါသားသမီးတွေရဲ့ယင်ထဲမှာပြဿနာတစုံတရာနဲ့ပတ်သက်ပြီးထိတ်တဲ့ယင်ဆိုင်ရမယ့်ကိစ္စအဲ့တော့ပြဿနာတွေကိုငါဘလို့ဖြေရှင်းရမလဲဆိုတော့အကြောင်းတွေကိုအခုယင်ထဲမှာစဉ်းစားတွေးတော့နေရတတ်တယ်ပြဿနာအစအပြုဆိုလို့ရှိရင်တော့ချက်ချနနဖြေခြင်းဖြေရှင်းဖို့အကြံပေးကြပါတယ်ကဲမျောလင်းတောင်းတရည်မှန်းချက်ကအင်္ဂါသားသမီးတွေကိုသိကျင်သောကိစ္စကိုလေ့လာမယ်စုံစမ်းမယ်ဘသူ့ကိုမှအာမကိုဘူးငါကိုငါအာကိုမယ်ဆိုတော့အတွေ့အကြုံနဲ့ဒါရှေ့ဆက်ဖို့ကိုမျှော်လင့်တောင်းတနေပါတယ်မမျှော်လင့်မဲ့ဘယ်လိုအောင်ကြုံမလဲဆိုလို့ရှင်တော့ကိုယ့်ရဲ့ချစ်သူကိုတန်ရောစင်ကြီးမားတဲ့သူတွေနဲ့ပတ်သက်ပြီးမကျင်မချမ်းဖြစ်ခြင်းဝမ်းနည်းစရာကြုံခြင်းဒေါသထွက်ခြင်းအဲ့ဒါလိုအကြောင်းအရာတွေကြောင့်စိတ်မကောင်းဖြစ်ရတာမျိုးတွေကြုံတွေ့ရတတ်တယ်သူတို့အားလုံးပြဿနာကိုကြတော့ကိုကအကုန်လုံးခရီးစိတ်တွင်းကြအကုန်လုံးသူကဖြေရှင်းပြီးတယ်အဲ့တော့ကိုယ့်ကိစ္စကြတော့သူတို့ကခေါင်းဆောင်နေမသိသလိုမျိုးဥပခါပြုတ်တယ်အဲ့ဒီလိုဟာမျိုးတွေအတွက်ကြောင့်လဲကိုမှာဝမ်းနဲ့ပူဆွေးတော့ကလေရင်ဆိုင်ရတက်တယ်ကြုံရတက်တယ်စိတ်ညစ်စရာအနေနဲ့ကတော့ကိုယ့်ရဲ့ဘဝမှာကိုကြိုးစားသလောက်အောင်မြင်တာကိုဘေးပတ်ဝန်းကျင်ကသူတို့ပဲကိုညီပေးသလိုလိုသူတို့အကြောင်းပဲကိုယ့်ရဲ့ဘဝမှာတိုးတက်ပြောင်းလဲသလိုလိုအဲ့တော့သူတို့ကပဲတလောကလုံးမှာကိုယ့်ရဲ့ကယ်တင်ရှင်ကြီးလိုလိုအဲ့ဒီလိုဟာမျိုးအပြောခံရတဲ့အထင်ခံရတဲ့အတွက်ကြောင့်စိတ်တော့ကရောက်စရာတွေဖြစ်တတ်တယ်အဲ့တော့ထင်းရလိုထင်ပလိစေစိတ်တော့ကမရောက်ပါနဲ့စိတ်မညစ်ပါနဲ့အချိန်ကနော်အချိန်ကစကားပြောသွားပါလိမ့်မယ်ကဲငယ်ရွယ်တဲ့အင်္ဂါသားသမီးတို့ရဲ့ကန်ဆာတာမှာဆိုလို့ရှင်တော့လူပုံလဲမှာမျက်နာမမြင်မျက်နာမငယ်ရအောင်ဂုံတိတ်ခါတွေမကြအောင်စသည်အားဖြင့်အဲ့လိုဟာမျိုးနဲ့ပတ်သက်ပြီးတိုးတရတိုးတဲ့ကြောင်းအောင်မြင်ရအောင်မြင်ကြောင်းနေဂျုံကတက်တယ်စုံကတက်တယ်ဖြစ်ရတက်တယ်ချစ်ချင်းမြတ်တာနဲ့ပတ်သက်ပြီးလို့ရှင်တော့အဲ့တော့ကံကောင်းပြီးရင်ကောင်းရင်းဆိုတော့အဖြစ်မျိုးတွေကြုံတွေ့ရပါလိမ့်မယ်အင်္ဂါသားသမီးအိမ်တော်ရှင်များဖို့ကတော့ချစ်ချင်းမြတ်တာနဲ့ပတ်သက်ပြီးအောင်မြင်မှုတရမှုဆောင်ရတာမျိုးကိုယ့်ရဲ့စကားကိုယ့်ရဲ့စကားအရာမှာထူးထူးခြားခြားအောင်မြင်တာမျိုးပြောင်းပြောင်းဘယ်လိုပြောပြောင်းလွှဲပြီးတော့တိုးတက်မှုတွေကြုံတွေ့ရတတ်တယ်အတွေ့အခေါ်တွေရောအဲ့တော့စကားလုံးတွေရောအဆစအရာရာကိုယ့်ဘက်ကအနိုင်ရပါလိမ့်မယ်လေဗျာကဲဓိဝသနာပါလို့ထီထိုးခြင်းနဲ့မိတ်ဆွေတွေကတော့တွားရင်းလာရင်းနဲ့ကားပြက်နေတဲ့ကားတွေဆိုင်ကယ်ပြက်နေသောကအဲ့အဲ့လိုရင်ရထားတဲ့နံပါတ်တွေကိုကို့အတွက်အကျိုးရှိသလိုအသုံးချကြည့်ပါအဲ့ဒီကဏ္ဍတွေကကို့အတွက်အကျိုးပေးပါလိမ့်မယ်အင်္ဂါသားသမီးတွေကတော့ကဲညံ့တာတွေပြပြပြီးကောင်းကျိုးချမ်းသာရရှိဖို့ရည်ရည်အနေနဲ့ကတော့အိမ်သာရည်စေးခြင်းတောက်ရည်ကိုကိုယ်တိုင်ရည်ထည့်ခြင်းအဲ့လိုဟာမျိုးလုပ်ပေးခြင်းတွေပြီးတဲ့အခါမှာမုတ်ဖက်ထုတ်ဖျားမှာကတ်လူမယ်ကိုယ်တိုင်လည်းမုတ်ဖက်ထုတ်စားမယ်ဆိုလို့ရှိရင်တော့မိတ်ဆွေရဲ့အညံ့ခိုက်တွေအားလုံးပြပြပြီးလက်လာပါထူးထူးခြားခြားပွင့်လန်းကောင်းမွန်တိုးတက်အောင်မြင်မှုရရှိပါလိမ့်မယ်ဗျာအခုဆက်လက်ပြီးတော့ဗုဒ္ဓဘုသားသမီးတို့အတွက်တပတ်တာကကြပါဗုဒ္ဓဘုသားသမီးတွေရဲ့ယင်ထဲမှာနောက်ထပ်စိတ်တော့ကရောက်စရာတွေထပ်ပြီးတော့စိုးရင်ပူပန်မှုတွေများနေတတ်တယ်အဲ့တော့နောက်ထပ်စိတ်ညစ်စရာပူပင်တော့ကကြားမှာရင်းနဲ့ပတ်သက်ပြီးအခက်အခဲအဲ့လိုဟာမျိုးနဲ့ပတ်သက်ပြီးဘလို့ပဲစိုးအစိုးတွေနဲ့ဂျုံဂျုံဘလောက်ပဲစိတ်ညစ်စရာတွေစိတ်ပီစည်းမှုတွေနဲ့ဂျုံဂျုံဒီချိန်ကနေစတင်ပြီးတော့ထူးထူးခြားခြားပြောင်းလဲမှုဂျုံတွေးဖို့ကိုပဲဒါကိုယ့်ရဲ့ယင်ထဲမှာမျှော်လင့်တောင်းတနေပါလေဒါစဉ်းစားနေမိတာပေါ့နော်ပြောင်းလဲတောင်းတရည်မှန်းချက်ကဘာရှိလဲဆိုလို့ရှိရင်နောက်တစ်ချိန်ကန်ဆိုးတာတွေလာမှာကိုတွေးပြီးတော့စိုးရိမ်တော့ကတွေများနေတတ်တယ်အဲ့တော့ကိုယ်ပေါ်မှာမူတည်တယ်ကိုကကန်ဆိုးတဲ့အလုပ်ကိုလုပ်ရင်တော့ကန်ဆိုးမှာပါပဲကိုယ့်ရဲ့စိတ်ကကိုလုပ်နေသောအလုပ်နဲ့နော်ကန်ကောင်းတဲ့အလုပ်ကိုလုပ်ရင်ကန်ကောင်းပါလိမ့်မယ်အဲ့တော့စိတ်ညစ်ရမယ့်အလုပ်ကိုလုပ်ရင်တော့စိတ်ညစ်ရပါလိမ့်မယ်အဲ့တော့ကိုလုပ်တဲ့အလုပ်ပေါ်မှာမူတည်ပါတယ်
မမျော်လင့်မဲ့ဘယ်လိုအောင်မို့ကြုံမလဲဆိုလို့ရှင်တော့မျက်နာပွင့်လန်းခြင်းလူကြည့်လူကင်ပေါ်များခြင်းနာမည်ကြီးခြင်းကောင်းသောတိုးတက်ပြောင်းလဲခြင်းတွေကြုံတွေ့ရပါလိမ့်မယ်စိတ်ညစ်စရာအနေနဲ့ကတော့မိသားစုကိုစွန့်ခွာခဲ့တဲ့ကိစ္စမိသားစုနဲ့ပတ်သက်ပြီးအဆင်ပြေအောင်မနေတဲ့ကိစ္စမပြောတဲ့ကိစ္စစသည်အားဖြင့်အဲ့လိုဟာမျိုးတွေကြောင့်ကိုယ်မှာစိတ်ညစ်ရတာမျိုးကြုံတွေ့ရတတ်တယ်ငယ်ရွယ်တဲ့ဘုဒ္ဓဘုရားသမီးတို့ရဲ့ကံစားတာမှာဆိုလို့ရှင်တော့ဝင်သမျှဝင်ငွေရသမျှအခွင့်အရေးကောင်းကိုကြာကြာနာနာမယူတတ်တဲ့အတွက်ကြောင့်မစုဆောင်တတ်တဲ့အတွက်ကြောင့်စိတ်တော့ကရောက်เสียစိတ်ညစ်เสียဆိုသောနောင်နာတွေငငယ်ရွယ်နဲ့တွေ့ကြုံခံစားဖြစ်ပေါ်နေရတတ်တယ်။အိမ်အောင်ရှင်ဘုဒ္ဓဘာသာပြည့်တို့ရဲ့ကံစားတာမှာဆိုလို့ရှင်တော့ကိုယ့်ရဲ့အိမ်အောင်ဘက်ကအောင်မြင်မှုကိုကိုယ်မှာပီတိဖြစ်เสียတွေကြုံတွေ့ရတတ်တယ်။ကိုကတော့ဘာမှအသုံးမကျတဲ့လူတစ်ယောက်ဖြစ်တယုတ်ဆောင်ရတာမျိုးဖြစ်တတ်တယ်။ကိုယ့်ရဲ့အိမ်အောင်ဘက်ကတော့သူကတော့မင်းသားနေရာကတယုတ်ဆောင်ပြီးကိုကတော့ဇက်ဖို့ဇက်ရင်နေရာကနေတယုတ်ဆောင်ရတဲ့ဖြစ်မျိုးကြုံတွေ့ရတတ်ပါတယ်။အဲ့တော့သူကနာမည်ကြီးဆိုကိုကပေးဆက်ခြင်းပေးဆက်မှုတွေနဲ့အဲ့တော့ကိုယ့်ရဲ့နာမည်ကိုယ့်ရဲ့ကျေးဇူးကိုယ့်ရဲ့လုံဆောင်ချက်တွေကိုဘေးပတ်ဝန်းကျင်ကနားမလည်တာမျိုးအဲ့တော့အထင်လွဲတာမျိုးတွေဖြစ်တတ်ပါတယ်ဘလို့ပဲဖြစ်ဖြစ်ကျင်တတ်လိုက်ပါကိုယ့်ရဲ့ကိုချစ်ရတဲ့သူအောင်မြင်တယ်ဆိုတော့ကိုလည်းအောင်မြင်တာနဲ့အတူတူပါပဲเนาะကဲဒီဝါဒနာပါလို့ထီထိုးခြင်းနဲ့ဗုဒ္ဓဘုရားသမီးတွေကတော့အဝေးကိုထွက်သွားတဲ့လူတစ်ယောက်ရဲ့အမည်နာမကိုအတိတ်ကောက်ခြင်းအပြင်အဲ့ဒီလူကလည်းနာမည်ကုန်သတင်းကြီးတဲ့လူเนาะအဲ့နာမည်ကုန်သတင်းကြီးတဲ့လူကအဝေးကိုထွက်သွားတာစသည်အပြင်အဲ့ဒီလိုဟာမျိုးနဲ့ပတ်သက်တဲ့အမည်နာမတွေကိုအတိတ်ကောက်ခြင်းအပြင်ကို့အတွက်အကျိုးပေးသောကဏ္ဍတစ်ခုဖြစ်သွားပါလိမ့်မယ်။ညံတာတွေပြေပြောင်းပြီးကောင်းကျိုးချမ်းသာရရှိဖို့ရည်ရွယ်အနေနဲ့ကတော့မိမိအကြိုက်ဆုံးဟင်းလျာတစ်မျိုးမျိုးကိုကိုလှူဒန်းကျင်သောလူယဟန်ဖရာစသည်အပြင်အဲ့ဒီလိုနေရာမျိုးတွေမှာလှူဒန်းပေးပါဆွန့်ကပ်ပေးပါကျွေးမွေးပေးပါအဲ့ဒီလိုအလှူဒန်းတွေလှုပ်လိုက်မယ်ဆိုလို့ရှင်တော့အញ្ញခက်တွေအားလုံးပြေပြောင်းပြီးကောင်းကျိုးချမ်းသာသူမတူအောင်ခံစားရပါလိမ့်မယ်တဲ့ဗျာအခုဆက်လက်ပြီးတော့ကြာသာပေးသာသမီတို့အတွက်တပတ်တာကတ်ချက်ပါကြာသာပေးသာသမီတွေရင်ထဲမှာဒီကာလမှာလောကရဲ့လောကအလယ်မှာကိုကိုကိုကြာကြာနာနာဘဝမှာရက်တည်ပဲအခုတို့ကင်းကင်းနဲ့အတ္တမွေးဝမ်းကြောင်းပြုတ်မယ်ငါနဲ့တွေ့ကြုံရတဲ့လူပေါင်းတို့အားငါတက်ဆွမ်းသမျှတက်နေသမျှငါကူညီမယ်ဘသူ့ဘဝမှာစိတ်ဒုက္ခငါမပေးဘူးဆိုတော့အတွေးတွေအခုရင်ထဲမှာစဉ်းစားတွေးတော့နေရတတ်တယ်ပြောနေတောင်းတရည်မှန်းချက်ကကြာသာပေးသားသမီးတွေချစ်ချင်းမြတ်တာနဲ့ပတ်သက်တဲ့ကိစ္စအရှိတကွဲအချူနဲ့ဖြစ်မဲ့ကိစ္စသေလောက်အောင်ချစ်နေပါစေလုံးဝသူကမလုပ်ဘူးဆိုတော့အတွေးတွေနဲ့မျှော်လင့်တောင်းတနေပါတယ်အဲ့တော့ဂုံသိက္ခာကြားရမယ်ကိစ္စအရှိတကွဲချူနဲ့ဖြစ်မဲ့ကိစ္စတွေကိုဝေးဝေးကရှောင်တယ်ဆိုတော့ဟာမျိုးဖြစ်ပေါ်နေရတတ်ပါတယ်နော်တမျောနဲ့တောင်းတာလားမမျောနိုင်မဲ့ဘယ်လိုအောင်မို့ကြုံမလဲဆိုလို့ရှင်တော့အဲ့တော့ကိုယ့်ရဲ့ဘဝမှာမေတ္တာစီမေတ္တာမှန်အချို့မဟုတ်တဲ့အကြောင်းတွေအချစ်စိတ်ချစ်မှန်မဟုတ်သောအကြောင်းတရားတွေနောက်ပြီးတော့ကောက်ကျစ်ဆင်းလဲတဲ့သူတွေနဲ့ကြုံတွေ့ရတာဆုံရတာအဲ့ဒါလိုဟာမျိုးတွေဖြစ်တတ်တယ်အခွက်ဆင်ပြီးတော့ကိုယ့်ကိုဒုက္ခပေးတာမျိုးတွေလည်းဒီကာလအတွင်းမှာကြာသာပေးသားသမီးတွေကြုံတွေ့ရတတ်ပါတယ်စိတ်ညစ်စရာပူပင်တော့ကအနေနဲ့မိမိမှာရှိသောလက်ရှိကိုယ်မှာရှိသောပတ်စံနဲ့ပတ်သက်ပြီးဝင်ဝင်နဲ့ပတ်သက်ပြီးတိုးပွားရတိုးပွားကြောင်းအဲ့တော့မပြောက်ပြစ်အောင်မဆုံးရှုံးအောင်ငါဘယ်လိုလုပ်ရင်ကောင်းမလဲဆိုပြီးတော့စဉ်းစားတွေးတောနေတာမျိုးဖြစ်ပေါ်တတ်ပါတယ်။စိတ်ညစ်စရာအနေနဲ့အဲငယ်ရွယ်တဲ့ကြာသာပေးသားသမီးတို့ရဲ့ကန်ဆာတာမှာဆိုလို့ရှင်တော့ယောက်ျားနောက်ဆက်မိန်းမနောက်ဆက်စသည်အပြင်အဲ့လိုဟာမျိုးနဲ့ပတ်သက်ပြီးမကြုံအောင်ကိုကိုကိုထိမ့်မယ်။နောက်ပြီးတော့ဝင်ငွေတွေနဲ့ပတ်သက်ပြီးဥစ္စာပစ္စည်းတွေနဲ့ပတ်သက်ပြီးဆုံးရှုံးထားသောအကြောင်းတွေကိုကုံသွားသောအကြောင်းအရာတွေကိုသင်ခန်းစာယူပြီးတော့ဘဝမှာကောင်းကောင်းမွန်မွန်ဖြတ်တန်းရည်တည်ဖို့ကိုအဲ့အတွေးတွေကိုယ့်ရဲ့ရင်ထဲမှာဝင်လာတာမျိုးဖြစ်တတ်ပါတယ်ဗျာ။အိမ်အောင်ရှင်ကြာသာပေးသားသမီးတို့ရဲ့ကံစားတာမှာဆိုလို့ရှင်တော့အိမ်အောင်ရေးတွေလည်းตายရမယ်ဝင်ငွေတွေလည်းသူမတူအောင်ကျန်းလာတာမျိုးကြုံတွေ့ရလိမ့်မယ်အဲ့တော့ဝင်ငွေနဲ့ပတ်သက်ပြီးထူးထူးခြားခြားကတော့သုံးလေဝင်လေပါပဲဒီနေ့ဘလောက်ပဲဝင်ဝင်သုံးပလိုက်နောက်နေ့အဲ့ဒါတည်းပို့ပြီးတော့ရမယ်နောက်နေ့ထပ်သုံးပလိုက်အဲ့ဒါတည်းပို့ပြီးတော့ရပါလိမ့်မယ်တဲ့ဗျအဲ့တော့ကြာသာပေးသားသမီးတွေဒီကာလအတွင်းမှာစိတ်ညစ်စရာကတော့မိသားစုနဲ့ပတ်သက်တဲ့ကိစ္စတွေကြောင့်စိတ်ညစ်စရာကြုံမယ်ချစ်ချင်းမြတ်တာတွေကြောင့်စိတ်ညစ်စရာကြုံမယ်ဝင်ငွေကတော့သူမတူအောင်ကျမ်းပါလိမ့်မယ်အဲ့တော့ဝင်ဝေကောင်းနေဒီကာလအတွင်းမှာကံကောင်းမှုတွေကြုံတွေ့ရပါလိမ့်မယ်တတိယဘာနာပါလို့ထီထိုးခြင်းနဲ့ဂျာတာပေးသားသမီးတွေကတစ်ပင်နေရိုင်းနေတာဓာတ်တန်ကြီးတွေလဲတော့မလို့ဖြစ်နေတာအဲ့လိုနေရာမျိုးမှာရှားကြည့်ပါအဲ့ဒီနေရာမှာမိတ်ဆွေတို့အကျိုးပေးမယ်ခဏတစုံတရာတွေ့ရမြင်ရပါလိမ့်မယ်ဗျာခဲညံ့တာတွေပြေပြောက်ပြီးကောင်းကျိုးချမ်းသာရရှိဖို့အတွက်ကတော့ကိုအိတ်နေသောဆောင်းကိုအိတ်နေသောအယက်ခင်းကိုအိတ်နေသောခေါင်းအုံးစွစသည်အပြင်အဲ့ဓာတွေကိုတန်ရှင်းရေးလုပ်မယ်ရှော်မယ်နေလမ်းမယ်မိဘူးတိုက်မယ်အဲ့တော့ကိုယ့်ရဲ့အခန်းလေးလဲပတ်ဝန်းကျင်ကိုတန်ရှင်းရေးလုပ်မယ်အဲ့ဒါလို့ဟာမျိုးလှုပ်လိုက်တော့အားဖြင့်အញ្ញမ်းခိုက်တွေအားလုံးနဲ့ပြေပြောက်ပြီးထူးထူးခြားခြားအိမ်မက်ရာမက်ကောင်းစွာမက်ပြီးတော့
စိတ်ချမ်းသာစရာတွေကြုံတွေ့ရပါလိမ့်လိမ့်မယ်လေဗျ။အခုဆက်လက်ပြီးတော့တောက်ကြသားသမီးများအတွက်တပတ်တာကတ်ကြပါကဲဒီတစ်ပတ်တောက်ကြသားသမီးတွေရဲ့ရင်ထဲမှာကိုတိုင်ရုံးစင်ကြီးမားတဲ့သူတွေနဲ့ပတ်သက်ပြီးတက်နေသမျှပံ့ပိုးဖို့ကူညီဖို့ဖြည့်ဆည်းပေးဖို့ကိုယ့်ရဲ့မေတ္တာတွေကိုထုတ်ဖော်ပြဖို့အချိန်ရောက်နေပါပြီ။အဲ့ဒီလိုဟာမျိုးကိုလှုပ်တဲ့မလှုပ်တဲ့တစ်ဖက်လူကကိုယ့်ရဲ့စေတနာမေတ္တာကိုအဲ့တော့အတိမတ်ပြုမှလားဥပက္ခပြုမှလားအဲ့ဒီလိုဟာမျိုးတွေစိုးရိမ်မှုတွေအတွေးတွေအခုရင်ထဲမှာစဉ်းစားတွေးတော့နေတယ်။လှုပ်စရာရှိတာလှုပ်လိုက်ပေးစရာရှိတာပေးလိုက်ကူညီစရာရှိတာကူညီလိုက်ပါဗျာ။ပြောနေတောင်းတာရည်မှန်းချက်ကတောက်ကြသားသမီးတွေဘဝရဲ့နောင်ရည်အတွက်တိုးတက်ရာတိုးတက်ကြောင်းအောင်မြင်ရာအောင်မြင်ကြောင်းကြီးကြီးကြီးမားမားအောင်မြင်မှုရရှိအောင်ဇွဲရှိရှိလုံးလာဝိရိယနဲ့စူးစမ်းမယ်အားထုတ်မယ်မရှိဖြစ်အောင်လုပ်မယ်ဆိုတော့အတွေးတွေနဲ့ဒါမျှော်လင့်တောင်းတနေပါတယ်မမျှော်လင့်မဲ့ဘယ်လိုမှမကြုံမလဲဆိုလို့ရှင်တော့ခရီးတွေနဲ့ပတ်သက်ပြီးကိုရစရာရှိသောကိုရဲ့အောင်မြင်ရာအောင်မြင်ကြောင်းတိုးတက်ရာတိုးတက်ကြောင်းဖြစ်သောနေရာတွေကိုနှစ်ချိန်နှစ်ခါသွားတာမျိုးကြုံတွေ့ရတတ်တယ်တူတူယောက်ရဲ့ကုညီမဆမှုကြောင့်တူတူယောက်ရဲ့ကိုယ်ကိုလမ်းပြပေးမှုကြောင့်အောင်မြင်လာမျိုးဖြစ်တတ်ပါတယ်စီးစရာရင်ထားနဲ့ပတ်သက်လို့ရှင်လဲတောက်ကြသားသမီးတွေဒီကာလအတွင်းမှာကို့အတွက်အကျိုးပေးသောဟာတွေရောက်ရှိလာလိမ့်မယ်ဝင်လာပါလိမ့်မယ်တဲ့ဗျာတောက်ကြသားသမီးများစိတ်ညစ်စရာအနေနဲ့ကတော့မိသားစုကိုကြောခိုင်းပြီးတော့လက်ရှိနေရာကိုကြောခိုင်းပြီးတော့ဒီတဲ့ကောင်းတဲ့နေရာကိုဖြတ်တန်းဖို့သွာလာဖို့အတွက်စူးစမ်းဖို့အတွက်ကရှေ့မှာကြတော့ကိုယ်လှမ်းမြင်နေရသောဟာတွေကအင်မတန်ခက်ခဲတယ်ကြမ်းတမ်းတယ်အဲ့ဒီဟာတွေကိုကြော်ဖြတ်နိုင်မှအဆင်ပြေပါလိမ့်မယ်အဲ့ဒီအတွက်ကြောင့်ငါကြော်မှကြော်ဖြတ်နိုင်ပါမလားအဲ့တော့နောင်ရက်တွေကိုတွေးပြီးတော့လာမဲ့ရက်အနှဲငယ်ကိုတွေးပြီးတော့ကိုယ်မှာစိတ်သောကရောက်ပြီးစိတ်ညစ်စရာဖြစ်ပေါ်တတ်ပါတယ်ဗျကဲငယ်ရွယ်တဲ့တောက်ကြသားသမီးတွေကန်စတာမှာဆိုလို့ရှင်တော့ကိုယ့်ရဲ့ဘဝမှာကိုမကြိုက်တော့အရာတွေကကို့ကိုထပြီးတော့ကောင်းကျိုးပြုလာမျိုးကို့အသက်ကိုကယ်သွားလာမျိုးအဲ့ဓာတွေကကို့ကိုအထောက်ကူကြီးကြီးမားမားကို့အတွက်အထောက်ကူပြုသွားတာမျိုးဖြစ်တတ်တယ်။ဥပမာကိုကဒီဆိုင်ကယ်ကိုမကြိုက်ဘူး။ဒါပေမဲ့အဲ့ဒီဆိုင်ကယ်ကထပြီးတော့ကို့ကိုကံကောင်းသွားအောင်သူကအပြောင်းလဲတစ်ခုလုပ်ပေးတာမျိုးဖြစ်တတ်တယ်။သူ့ကြောင့်ပေါ့ဗျာ။ကိုကဒီစပိတ်ကိုမကြိုက်ဘူးဒီကားကိုမကြိုက်ဘူးဒါပေမဲ့အဲ့ဒီကားကြောင့်ကို့ရဲ့ဘဝမှာတိုးတရာတိုးတဲ့ကြောင်းနေအဲ့တော့ကြံဖန်ပြီးတော့စိတ်ချမ်းသာစရာတွေကြုံရတာမျိုးဖြစ်ပေါ်တတ်ပါတယ်ဒါကငယ်ရွယ်တဲ့သူတွေအဲ့တော့ကို့တစုံတူတယောက်ကကို့ကိုဖနက်တရံဝယ်ပေးမယ်စသည်အပြားဒီပဏကလေးကောင်းတယ်ဒါပေမဲ့မကြိုက်ဘူးဒါပေမဲ့အဲ့ဒီဖနက်ကလေးစီးတဲ့နေ့မှာထူးထူးခြားခြားကံကောင်းတာမျိုးကြုံတွေ့ရပါလိမ့်မယ်အဲအဲ့လိုဟာမျိုးတွေဖြစ်ပေါ်တတ်ပါတယ်နော်နောက်တစ်ခုကဒီကာလအတွင်းမှာမမျှော်လင့်ပဲနဲ့သွားကျင်သောနေရာကိုအချိန်ကာလတစ်ခုစောင့်ဆိုင်ပြီးတော့မှသွားတာမျိုးဖြစ်ရတာမျိုးတွေကြုံတွေ့ရတတ်တယ်တဲ့အိမ်အောင်ရှင်မိတ်ဆွေများအနေနဲ့ကတော့ဘေးပတ်ဝန်းကျင်ရဲ့အတင်းအဖျင်းအဲ့တော့မလို့တမအဲ့လိုဟာမျိုးတွေကြောင့်အဆင်မပြေမှုတွေကြုံတွေ့ရတတ်တယ်အဲ့တော့ဘေးပတ်ဝန်းကျင်ရဲ့ရန်တိုက်ပြီးမှုကြောင့်နည်းနည်းလေးကြက်ပြီးတဲ့အတွက်ကြောင့်အိမ်အောင်ရေးမှာအဆင်မပြေဖြစ်တာမျိုးကြုံတွေ့ရတတ်တယ်ကို့အိမ်အောင်ဘက်ကကို့နားမကပ်ဖဲနဲ့ရှောင်းဖဲရှောင်းဖဲနဲ့အဲ့လိုဟာမျိုးတွေကြုံတွေ့ရတတ်တယ်အဲ့တော့ဘလို့ပဲဖြစ်ဖြစ်သူ့မှာဘာခက်ခဲရှိလဲဘာတွေစိတ်ညစ်စရာရှိလဲဆိုတော့သူ့နေရာကနေပြန်ပြီးတော့တွေးကြည့်ပါခန်းစားပြေးလိုက်ပါအဲ့ဒါဆိုရင်တော့ဒါနားလည်မှုရသွားပါလိမ့်မယ်ဟုတ်လားနော်အိမ်အောင်ရှင်မိတ်ဆွေများအနေနဲ့ကတော့အဲ့ဒါလိုအခက်ခဲတွေတစုံတရာကြုံခဲ့ရင်တော့ထိုင်ကုန်တွေကိုတန်ရှင်းရေးလုပ်လိုက်ပါကဲဒီဝါသနာပါလို့ထီထိုးခြင်းနဲ့မိတ်ဆွေတွေကတော့နှစ်ကနန်းများများပါတော့ကနန်းများကိုအားပြုလိုက်ပါလို့အကြံပေးခြင်းပါတယ်ညနာတွေပြေပြောပြီးကောင်းကျိုးချမ်းသာရရှိဖို့ရည်ရအနေနဲ့ကတော့အသက်ကြီးသောအဖွားကိုတယောက်ကိုတည်တည်သုံးမျိုးလှူဒန်းမယ်နောက်တစ်ခုကိုယ်တိုင်လည်းသပင်အဖျားလေးတွေညှက်မယ်မနဲ့ပိုင်းရေချိုးပြီးတော့အလိုရှိရာဆူတောင်းလိုက်ပါအဲ့ဒါဆိုလို့ရှင်တော့ကိုယ့်ရဲ့ညက်ခက်တွေအားလုံးပြေပြောက်ကောင်းမွန်သွားပါလိမ့်မယ်ဗျာအခုဆက်လက်ပြီးတော့စနေသားမီးတို့အတွက်တပတ်တာကတ်ချက်ပါငါထိုင်နေနေရလဲကွာထိုင်ရတာအဆင်မပြေဘူးကဲစနေသားမီးတွေရဲ့ရင်ထဲမှာငွေကြေးနဲ့ပတ်သက်ပြီးအကြောင်းပြုပြီးတော့စိတ်တော့ကရောက်စရာတွေအခုစဉ်းစားတွေးတော့နေတယ်။နောက်ပြီးတော့မနိုင်ဝင်ထမ်းရတဲ့ကိစ္စမကျွမ်းကျင်သောအလုပ်တွေကိုလုပ်ရမယ့်ကိစ္စတွေကိုအခုရင်ထဲမှာစဉ်းစားတွေးတော့နေပါတယ်။မျောလင်တောင်းတာရည်မှန်းချက်ကတော့ဘဝမှာတိုးတရာတိုးတဲ့ကြောင်းအောင်မြင်ရအောင်မြင်ကြောင်းဖြစ်အောင်ဘလောက်ပဲအခက်အခဲတွေဘလို့ပဲရှိရှိပတ်ဝန်းကျင်ကဘလို့ပဲပြောပြောက
กูบอกว่ากูดูเนี่ยดูเนี่ยจ้องกูมาพี่พี่อย่างลงไหมมาเอาเนี่ยเอาเนี่ยอย่างสวยชิชิเนี่ยจูซ่าไม่เห็นสูบีดอตากูอย่างยินเนี่ยมาเมียวเลนดาวดานี่บาร์เลยมาเมียวเลนไม่เป็นลูกหามูจูมันเลยสูบีชิโนมีด้านสูไลซีวายดีจ้าเด็กกิซ่ายี่กูมองมามีด้านสูดีซีจิโนมันชีเป็นเนี่ยอ่ะผู้บ่ผู้เส้นมีโต๊ะกับยาวเด็กกิซ่าดีอ่ะตัวลูกหามูดีจงกูอยากจะบาร์เลยเลี้ยเส้นมีอ่ะตัวลูกหามูเนี่ยเป็นแต่บีลูกเชนเลยมาเมียวเ
ီကိုမကြာခဏဝင်ထွက်သွားလာတဲ့လူတယောက်ကြောင့်စိတ်ညစ်ရတာမျိုးဖြစ်တတ်တယ်။လက်ရှိနေရာမှာအနှောက်အယှက်လက်ရှိဝင်တဲ့ဆိုရင်လည်းအနှောက်အယှက်ကလေးတွေကြုံမယ်။မမျောလင်းဟိုနဲ့ပေါ့နော်မပြောပါလောက်တော့အနှောက်အယှက်စိတ်အနှောက်အယှက်ဖြစ်စရာလေးတွေကြောင့်ကိုယ်မှာစိတ်ညစ်ရတာမျိုးဖြစ်တတ်တယ်။ငယ်ရွယ်တဲ့စနေသားသမီးတွေရဲ့ကန်ဆာတာမှာဆိုလို့ရှင်တော့မိမိရဲ့ဘဝကိုကိုပြစ်ချင်တာကိုခဏမေ့ပြီးတော့ငယ်ရွယ်တဲ့သူတွေကိုဦးစားပေးရတာမျိုးသူတို့ရဲ့နှောင်ရွက်ဘက်ကိုဦးစားပေးရတဲ့အတွက်ကြောင့်ကိုယ်ဘဝကူတော်တခါတခါဘာဖြစ်ချင်းလို့ဖြစ်ချင်းမှမသိတာမျိုးတွေဖြစ်တတ်ပါတယ်အဲ့တော့ဒီကာလအတွင်းမှာဉာဏ်ပညာနဲ့ပတ်သက်ပြီးတိုးတက်ရာတိုးတက်ကြောင်းအတွေးခေါ်ကောင်းတွေစဉ်းစားတွေးတော်မိတာမျိုးတွေကြုံတွေ့ရတတ်ပါတယ်အိမ်အောင်ရှင်မိတ်ဆွေများအနေနဲ့ကတော့အရန်ချစ်စရာကောင်းသောအိမ်အောင်ဘက်ကြောင့်ငါ့ဘဝကြီးကံကောင်းလိုက်တာဟဲ့ဆိုပြီးတော့အဲ့ဒါလိုဟာမျိုးတွေကြုံတွေ့ရတတ်တယ်အရင်တုန်းကတော့ကိုယ့်ရဲ့အထင်နဲ့အခုလက်ရှိကြုံတွေ့နေရတော့အိမ်အောင်ရေးသည်တခြားစီပဲနော်ပဝင်းကျင်ကအရင်တော့ကကိုယ့်ကိုပြောခဲ့တာဒီကောင်မှမကောင်းဒီကောင်မကောင်းစသည်အားဖြင့်ပေါ့နော်နင်းတော့ဒုက္ခရောက်မှာပဲအခုအဲ့ဒါတွေနဲ့တခြားစီပဲကိုယ့်ရဲ့အိမ်အောင်ဘက်ကကိုယ့်ကိုငုံထားမတတ်ချစ်တဲ့အတွက်ကြောင့်ကိုယ်မှပြုံပြုံကြီးနဲ့ပူရတဲ့မျက်နာမျိုးအဲ့ဒါလိုမျိုးဖြစ်ပေါ်လာတတ်ပါတယ်ကဲထီဝသနာပါတို့ထီလို့ခြင်းနဲ့မိတ်ဆွေတွေကတော့ကုံနေသောရေဘူးတွေခန်းနေသောရေအိုးတွေစသည်အားဖြင့်အဲ့ဒါလိုနေရာမျိုးတွေမှာရေတွေခန်းချောင်းနေသောနေရာရေအိုးပေါက်နေသောနေရာမလုံသောနေရာစသည်အားဖြင့်ရေတစ်ဆက်ဆက်ကျနေသောနေရာအဲ့ဒါလိုနေရာမျိုးတွေမှာရှာကြည့်ပါအဲ့ဒီနေရာမှာမိတ်ဆွေအတွက်ကံကောင်းသောအကျိုးပေးသောကဏ္ဍတစုံတရားတွေ့ပါလိမ့်မယ်ကဲညံတာတွေပြပြပြီးကောင်းကျိုးချမ်းသာရရှိဖို့အတွက်ကတော့ရင်းတဲ့ပေါ်မှာမိထုံးမယ်အဲ့တော့နန်းကြီးတို့ဖျားမှလှမယ်စသည်အားဖြင့်နန်းကြီးတို့မရှိတဲ့နေရာမရတဲ့နေရာဒိန်ချင်းစားပြီးတော့အလိုရှိရာဆူတောင်းမယ်ဒိန်ချင်းတောက်မယ်အဲ့တော့ဒိန်ချင်းလည်းမရှိဘူးငါတို့နေရာမှာဗာဒိန်ချင်းဆိုတာမြင်တော့မမြင်ဘူးအဲ့လိုလူတွေရှိတယ်လေအဲ့တော့အဲ့လိုလူတွေအတွက်ကတော့တက်ခဲပေါ်မှာမိထွန်းလိုက်ပါအဲ့ဒီတိုင်လှုပ်လိုက်မယ်ဆိုလို့ရှင်တော့မိတ်ဆွေတို့ရဲ့ကံကြမ္မာတွေထူးထူးခြားခြားကောင်းတော့ပြောင်းလဲတုန်းတဲ့ချင်းကြုံတွေ့ရပါလိမ့်မယ်ဗျာကဲကျွန်တော်မိတ်ဆွေများအားလုံးချမ်းသာကိုစိတ်မြဲပြီးလူရဆန္ဒပြည့်စုံပါစေကျွန်တော်ရဲ့ဘေးရင်ဟောပြောမှုကတော့နေ့ရင်း7နာရီကနေညနေ3နာရီခွဲမှဖြစ်ပါတယ်ကျွန်တော်ဖုန်းနံပါတ်ကတော့3992553308ပဲဖြစ်ပါတယ်ကျွန်တော်မိတ်ဆွေများနောက်တစ်ပတ်ကြာတာပရိနေ့မှာပြန်လည်ဆုံတွေ့ကြပါစို့ဗျာတတထိုက်တော်ရင်ကိုပါလိုရာဆန္ဒပြဝနိုင်ကြပါသည်တော်ဆရာတော်ဘုရားတော်ပြတော်လည်းခိုင်းပါသည်ဆရာတော်ဘုရားဘုရားတော်မြတ်စွာဘုရားကြောင့်တော်ကောင်းမြတ်ဘုရားကောင်းမြတ်ဘုရားတော်မြတ်စွာဘုရားကြောင့်တော်ကောင်းကျွန်တော်ဤသားစီများစိတ်ကြံစာမျိုးကိုခြင်းမှညပြေပါဘာဒီအနေနဲ့ခတ်သိပြခတ်သိခြင်းရပါသည်ဒီစီကိုများလည်းပေါ့ပါလေဆရာဆရာရှိဘုရားကံလေးတော်ဖြစ်ပေါ်နေတာပေါ့ကျောင်းတော်